แต่อารมณ์มึงล่ะวะ Adobe Premiere Pro CC 2006 ခုထဲမှာပေါ့နော်ကျွန်တော်တွေဒီနေရာမှာအဖက်လေးတွေကိုအသုံးပြုတဲ့နည်းလေးကိုအဲတခင်းစာလုပ်ပေးတော့မှာဖြစ်ပါတယ်အဲဒီနေရာမှာဆိုရင်တော့အဖက်ကိုတော့ပါမယ်အဖက်မှာဆိုရင်ပုံမှန်အပြင်ဆိုရင်တော့ဒီနေရာမှာဗီဒီယိုအဖက်အထင်းမှာဒီ video editing team มาเดี๋ยวเอาไว้ไอ้เนี่ยมาจนเราไรคลิกทับไปแล้วไรคลิกทับไปแล้วอันนี้อัตแฟนไฟล์นี้ก็เนาะอัตแฟนไฟล์นี้ที่มาไว้ที่ทับอ่ะเนาะที่มาไว้ที่ทับแล้วไรคลิกทับไปแล้วแล้วมา new item adjustment layer เนาะเวลาวิดีโอชื่อมา adjustment layer adjustment layer มาเว้ยเราก็ติโก้2ตัวเนี่ย1ตัวเนี่ย10ตัวเนี่ยอยู่ไล่มา okay เนาะ ဒါကြောင့်ဒီမှာအဒဂျက်စမန့်လေယာတစ်ခုရလာပြီဂျက်စမန့်လေယာမှာပဲကျွန်တော်တို့ကဒါတော့ကလာကရေရှင်လို့ပဲပေးပါမယ်CORLRAC ဒီစစ်တရားကလာကရေရှင်ဆိုပြီးတော့နာမည်ပေးပါမယ်ကလာကရေရှင်ဒီဖို့အတွက်ဒါ V2 ဗီဒီယိုထဲမှာထည့်လိုက်တယ်ပြီးရင်လိုအပ်သလိုဒီ V2ကိုဆွဲဆန်းလို့ရပါတယ်เนาะဒီမှာလိုအပ်သလိုဆွဲဆန်းအဲ့တော့မဟုတ်ဘဲနဲ့ကျွန်တော်တို့ကဒီဗီဒီယိုကလာကရေရှင်ဆိုတဲ့အဂျက်စမန့်လေယာကိုရိုက်ကလစ်ထောက်တယ်ရိုက်ကလစ်ထောက်ပြီးတော့စပီးဂျူရေးရှင်းဆိုတာရှိတယ်အဲ့မှာကျွန်တော်လိုအပ်သလောက်ကိုဒီမှာစပီးကတော့100လောက်ပါဆန်ပါเนาะအဲ့မှာဂျူရေးရှင်းကိုကျွန်တော်တင်ပေးလိုက်မယ
She made you.
ကောင်လေးတွေရောတတိယညမှာမျက်နှာအနိကလေးရှိနေပါတော့။အဲမျက်နှာအနိကလေးကိုကျွန်တော်တို့ကနေယူကြည့်မယ်ယူရနော်။အနိကဆွဲနေရမှာ။သူကကာလာကိုရရှင်ကိုဒီတိုင်းထည့်လိုက်မယ်ဆွဲထည့်လိုက်မယ်ဆိုရင်တော့ဟာဒီမှာကာလာကိုရရှင်ထည့်လိုက်။ကာလာကိုရရှင်မျက်လုံးလေးမှိတ်ထားမယ်ဒီတိုင်းပါနော်။အဲမှာနောက်ထပ်အဖက်လေးတွေကိုထည့်ထည့်ရှင်နေဆိုရင်တခုချင်းတွေကိုလိုက်ဖြည့်လို့ရပါမယ်နော်။အဲ့မှာအဖက်ကိုတော့ပါမယ်အဖက်ကနေပြီးတော့အာ pro skin retouch ဆိုတာရှိတယ်နော်အဲ pro skin retouch ကိုအဲဒီဗီဒီယိုကလေးမှာကျွန်တော်ထည့်မယ်နော်ဒီအပေါ်မှာ color correction မှာလာမထည့်ဘူး pro skin retouch ကိုအဲဒီနေရာမှာ okay ကဲဒါဆိုရင်တော့ကျွန်တော်ကဒီကောင်ကိုအဖက်လေးကိုပြင်ဖို့အတွက်ပေါ့နော်အဖက်ပြင်ဖို့အတွက် effect control ကိုတော့ပါမယ် pro skin retouch ဟာကဲဟုတ်ပြီအဲ့နေရာမှာကာလာကိုရေရှင်းရီတัชမှာအဲပရိုစကင်ရီတัชမှာအဲစကင်ဒီတက်ရှင်ရှိမယ်စကင်ဒီတက်ရှင်မှာမိမိတို့လိုချင်တဲ့ brightness threshold ကိုလိုသလောက်ကိုယူလို့ရတယ်နော်ဒီနေရာပြီးရင် chroma threshold ကိုပေးကြည့်ပါမယ် softnessကဲရဲ့အဲ့ဒီဒီ pro skin retouch မရှိလို့ရှိရင်တော့ဒီတိုင်းပေါ့နော်အဲ့မှာ pro skin retouch ထည့်လိုက်လို့ရှိရင်တော့မျက်နှာတွေကနည်းနည်းလျှော့သွားမှာပေါ့နော် elliptic deforming နောက်ပြီးရင်ဒီဖက်မှာဆိုရင် softness နည်းနည်းတင်ပါမယ် glow ကိုလည်း brightness ကနည်းတင်လိုက်မယ် threshold နည်းနည်းbrightness ကbrightness final result ပေါ့နော်ဒီကောင်ကတော့တစ်ဆယ်အထိပဲပေးတယ်ဒါဆိုရင်နည်းနည်းရှော့ရှားထားတယ်ပေါ့နော်ကျွန်တော် skin smooth မှာဒါကိုလိုတော့ခေါ်ပေးထားမယ်ဒါတော့ skin retouch ဖြစ်ပါတယ်စကင်ဝေးဒက်ရှ်မရှိလို့ရှင်တော့ကျွန်တော်ဒီနေရာမှာနင်းကက်ဆွစ်ချီပါဒါဆိုစကင်ဝေးဒက်ရှ်မရှိဘူးဒါကတော့စကင်ဝေးဒက်ရှ်လောက်ထားတာမျက်နှာလျှော်မွေးပါနော်အသားရေလေးတွေကိုလေးကျွန်တော်တို့လျှော်မွေးအောင်လုပ်လို့ရပါဒီမှာဆိုလျှော်တော့ပါဘောနော်အဲ့မှာဒါဆိုရင် color correctioncolor correction မရှိလို့ရှိရင်တော့ဒီတိုင်းပေါ့ color ဒါကတော့ color correction ထည့်ထားတယ်ဒီတိုင်းဖြစ်နေတာเนาะအဲ color correction မရှိဘူး color correction ရှိတယ် color correction ရှိတယ် color correction မရှိဘူးပြတ်တာဆိုရင်တော့ pro skin retouch ကိုနှလုံးလေးဖိုင်တယ်ဒါကတော့ color correction လည်းမရှိဘူး skin retouch လည်းမရှိဘူး pro skin retouch လည်းမရှိဘူးကဲ pro skin retouch ကိုကျွန်တော်တို့ကနေပြီးတော့ထည့်မယ်ဒါ pro skin retouch ဒါ color correction ဖြစ်တယ်အဲ့ဆိုရင်ဒီလိုပုံစံမျိုးဖြစ်သွားတာပေါ့နော်အဲလှပသွားတာပေါ့နော်ကဲဒါဆိုရင်တော့ pro skin retouch ကိုလည်းသုံးနေတော့တယ်နော်အဓိကတော့ကျွန်တော်တို့ဒီ pro skin retouch ရဲ့ color correction အကြောင်းကိုဒီသင်ခန်းစာလေးဒီမှာပြောပြရတာဖြစ်ပါတယ်ရှင်းပြပေးတာဖြစ်ပါတယ်ဒါတော့ HitFilm install လုပ်တာကိုတော့ကြည့်လိုက်ပေါ့နော်အရင်ဆုံး HitFilm သင်ခန်းစာဖြစ်မှာနောက်ပြီးတော့ HitFilm blocking ကိုရောတခါတည်းဒီ Adobe Premiere Pro CC 2016ခုနှစ်မှာထည့်ပေးထားမှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်